Listeners Heaven Channel ကနားဆင်သူအပေါင်းတို့မင်္ဂလာပါရှင်။ကျွန်မကတော့စာဖတ်သူခွန်ရှဖြစ်ပါတယ်။ဒီနေ့မှာတော့ခွန်ရှကဆရာတင်ထွေးမြန်မာပြန်ထားတဲ့ဗမာစရိတ်စာအုပ်ထဲကရွှန်းတယ်ဆိုတဲ့အကြောင်းလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်။ဗမာရီရဲ့ရွှန်းတယ်ပစ္စည်းတွေကလက်ရာမြောက်လှပါတယ်။အဲ့ဒီလက်ရာမြောက်လှတဲ့တစ်တာတွေရေခွက်တွေကိုဝါးတွေနဲ့ပြုတ်လောက်ကြတယ်။အဲ့ဒီအပေါ်ကနေတစ်ဆေးကိုတုတ်တယ်တစ်ဆေးကတော့မဲနဲ့တဲ့အယောင်ရှိတယ်တစ်ဆေးပင်တွေကအဖိုးတန်တဲ့အပင်တွေဖြစ်ကြောင်းအစိုးရကကန့်သက်ကြေညာထားပေမဲ့တစ်တော့အတွင်းမှာတော့ထိမ့်သိမ့်မှုမရှိဘဲနဲ့အလေးကျမြောက်များစွာပေါက်နေကြတယ်ရွှန်းတဲ့လုပ်ငန်းကိုအိမ်တိုင်းစီလုပ်ကြတဲ့ညောင်ဦးမြို့အနီးမှာပင်တစ်ဆေးပင်တွေကိုခရုတစိုက်မစိုက်တတ်ကြဘူးဘလိုပဲဖြစ်ဖြစ်တစ်ဆေးပင်တွေကအလုံးအလောက်ရှိနေကြတယ်။အပွင့်ပွင့်တဲ့အချိန်တွေမှာများစွာကြီးလို့လှတယ်။ဖြူတဲ့အပွင့်ကပင်လုံးကျွတ်ပွင့်တတ်တာ။တစ်ပင်ရဲ့အရွက်တွေကိုတော့မမြင်နိုင်တော့ဘူး။တစ်ဆေးကိုအသီးသီးချိန်ပြာဒိုလနဲ့တပေါင်းလကနေလွဲပြီးတော့အချိန်မရွေးထုတ်ယူကြတယ်။တစ်ဆေးထုတ်ပုံကလွဲပါတယ်။ပင်စီကိုလှီးဖြတ်ပြီးတဲ့နောက်အဲ့ဒီကနေထွက်လာတဲ့အစေးတွေကိုခွက်တင်နဲ့ခံယူရတယ်။တစ်ဆေးကိုကြာရှည်ထားလို့ရင်ရေရှိရဲ့ခွက်တီထဲမှာထည့်ထားရတယ်။ဒီလိုမဟုတ်ဘူးဆိုရင်တစ်ဆေးတွေကခြောက်ပြီးတော့မာကျောသွားနိုင်တယ်။ရွှန်းတဲ့ပစ္စည်းတွေကိုတောက်ရေခွက်တီနဲ့ကွန်းအစ်တွေအဖြစ်အများဆုံးလုပ်ကြတယ်။ကွန်းအစ်ကအဝိုင်းပုံတံတန်းရှိပြီးတော့အထဲမှာပစ္စည်းတွေထည့်ဖို့အတွက်အန်2ဆင့်3ဆင့်ခန့်ထည့်ထားတယ်။အများအားဖြင့်ကွန်းအစ်တွေက3လက်မှဒါမှမဟုတ်4လက်မှခန့်အမြင့်ရှိပြီးတော့အချင်းဝက်က2လက်မှခွဲခန့်ရှိတယ်တခြားထည့်စရာပစ္စည်းအမျိုးမျိုးကိုလည်းအရွယ်အစားအမျိုးမျိုးနဲ့လောက်ကြသေးတယ်အမျိုးသမီးတွေအသုံးပြုတဲ့ B အစ်တွေကိုအထူးဂရုစိုက်ပြုကြတယ်ဇာမင်းသမီးတွေကသူတို့ရဲ့အသုံးဆောင်ပစ္စည်းတွေကိုအဲ့ဒီ B အစ်တွေထဲမှာထည့်ပြီးတော့ယူဆောင်သွားကြတယ်အခြားအရာဝတ္ထုတွေကတော့ထမင်းစွန်းအုပ်ဖြစ်ပါတယ်။ထမင်းစွန်းအုပ်ရဲ့တံတန်းကအစီဒီလိုမျိုးပဲ။အရွယ်အစားကလည်းအမျိုးမျိုးရှိတာ။အငယ်ဆုံးရှစ်လက်မှအကြီးဆုံးလူတစ်ရက်ခန့်ထိရှိတယ်။လူတစ်ရက်ခန့်ရှိတဲ့စွန်းအုပ်ကြီးတွေကဘယင်သုံးဖြစ်ပါတယ်။မဟာမျက်မှုနှစ်ကိုစွန်းကတ်လူတန်းရာမှာဘယင်ကဒီလိုစွန်းအုပ်ကြီးမျိုးနဲ့ပေးပို့လူတန်းနေမိသားစုထမင်းစားရမှာအသုံးပြုတဲ့ပစ္စည်းအမျိုးမျိုးကိုလည်းရွှန်းတယ်တွေနဲ့ပြုတ်လောက်တတ်ကြတယ်။ပြုတ်လောက်တဲ့သူတွေကလက်ရမြောက်လာပဲမဲ့ဂျပန်ရွှန်းတယ်တွေလိုတော့အစ်စ်အစမ်းမတီထွင်တတ်ကြဘူး။ဒီဇိုင်းလှလှကလေးတွေကိုလည်းမစွဲတတ်ကြပဲနဲ့တာမန်အနီရောင်ဒါမှမဟုတ်အနက်ရောင်တွေကိုသာဆေးချင်ကြတယ်။အနာဂတ်မှာဒီလက်မှုပညာတွေတို့ကများစွာတိုးတက်မယ်လို့ယုံကြည်ရပဲမဲ့အခုလောလောဆယ်မှာတော့တိုးတက်မှုတွေမရှိသေးပါဘူး။ရွှန်းတယ်တွေလောက်ရမှာကလေးလူကြီးတွေပါမကြံပြုတ်လောက်ကြတယ်။အမှန်မှလည်းရွှန်းတယ်ကမိသားစုလုပ်ငန်းပဲဖြစ်ပါတယ်။ရှမ်းအချို့နဲ့ညောင်ဦးမှာရှိတဲ့အလုပ်သမားအချို့ကရွှန်းတယ်လောက်ရမှာကြော်ကြားကြတယ်။အချို့တေးကြတဲ့အလုပ်သမားကကောင်းမွန်တဲ့ရွှန်းတယ်တွေထွက်ဖို့အတွက်မြေအောက်မှာတွင်းတူးပြီးတော့လုံခြုံစွာပြုတ်လောက်ကြတယ်။တစ်တာနဲ့ရေခွက်တည်းရဲ့အတွင်းပိုင်းအယောင်တွေကအများအားဖြင့်အနီရောင်ဖြစ်တယ်။ဒါပေမဲ့လည်းတစ်ခါတရံမှာအနက်ရောင်သုံးပါတယ်။တစ်တာတိုင်းကိုအနည်းဆုံးတစ်ဆေးသုံးဓာတ်တုပ်ပါတယ်။ရွှန်းတယ်တွေရဲ့ပုံသဏ္ဍာန်တွေကတစ်ဆန်းလာတယ်ဆိုပြီးတော့မရှိ။ဆွေစဉ်မျိုးဆက်ပုံသဏ္ဍာန်သာရှိပါတယ်။ဖခင်ပြုတ်လောက်ခဲ့တဲ့ပုံစံအတိုင်းသားဖြစ်သူကအမွေဆက်ခံပြုတ်လောက်တယ်။ဒါပေမဲ့လည်းနိုင်ငံခြားသားတွေရဲ့တောင်းဆိုမှုတွေများပြလာရင်ဒါမှမဟုတ်နိုင်ငံခြားသားတို့နဲ့တွေ့ဆုံရမှများလာရင်ဗမာရွှန်းတဲ့ပုံစံတွေကပြောင်းလဲတိုးတက်လာမှာဖြစ်ပါတယ်။ဥပမာရန်ကုန်မှာရှိတဲ့စေးမင်ကျောင်းထိုးဆရာတွေကနိုင်ငံခြားသားတင်မောသားတွေရဲ့ရင်ဘတ်ပေါ်ပါအယုတ်တွေကိုကြည့်ပြီးတော့အယုတ်အသစ်အစံတွေတိုးတက်လာတဲ့ကဲ့သို့ပင်ဖြစ်ပါတယ်။ရွန်းတယ်လောက်ရမှာရွန်းတယ်ပစ္စည်းတွေကိုမကျိုးမပဲ့စီပဲခောက်ရချိုးရတာကအကျွမ်းကျင်ဆုံးအလုပ်တစ်ရက်ဖြစ်ပါတယ်။ဥပမာရေခွက်တွေပြုတ်လောက်ရမှာချိုးရတာတွေဖြစ်ပါတယ်။ရွန်းတယ်လောက်ချင်းအပြင်တစ်ဆေးကိုတခြားလုပ်ငန်းတွေမှာလည်းအသုံးချသေးတယ်။
ဥပမာရှုံရုပ်ပွားတော်တွေပြုလုပ်ရမှာ၎င်းတစ်သားတွေကတ်ရမှာ၎င်းပြုလုပ်ကြတယ်တပြည်လုံးမှာမိုးရေခံနိုင်ဖို့အတွက်ထီးတွေအပေါ်မှာလည်းတစ်ဆေးတုပ်ပေးပါတယ်တစ်ဆေးကြောင့်ထီးကမိုးတံကိုခံနိုင်ရုံမျှမကပူပြင်းတဲ့နေပူချိန်ကိုပါခံနိုင်တယ်စစ်လေတွေနဲ့ပြိုင်လေတွေမှာလည်းတစ်ဆေးတွေတုပ်တယ်တစ်ဆေးတုပ်ခြင်းဖြင့်လှေအတွင်းကိုရေစိမ့်မဝင်နိုင်ပါဘူးတစ်ဆေးကိုအသုံးမချမီအများအားဖြင့်နေပူထဲမှာပစ်ထားတယ်တစ်ဆေးကပထမမှာအညိုရောင်ဖြစ်ပြီးတော့နေရက်အပူဒဏ်ခံရတဲ့အခါညိုရာကနေနက်ပြောင်လာပါတယ်တစ်ဆေးကိုအကင်များတဲ့အခါလက်မှာအနာရီပေါက်လာတတ်တယ်အဲ့ဒီအနာရီကကိုရီပြားယောဂတဲ့တွေမှာပေါက်တဲ့အနာရီလိုမျိုးဖြစ်ပါတယ်အဲ့ဒါကြောင့်ယွန်းတဲ့အလုတ်သမားတွေကိုတခါတရံမှာယောဂသည်ဆိုပြီးတော့ခေါ်တတ်ကြတယ်။အဲ့ဒီအခါမှာလူစိမ့်တွေကိုသူတို့ကယွန်းတယ်လုပ်သားတွေဖြစ်ကြအောင်ရှင်းပြတတ်ကြတယ်။ဘလို့ပဲဖြစ်ဖြစ်ယောဂသည်တွေလို့အထင်ရှိပြီးတော့လူအများရဲ့ဝိုင်းပင်ခြင်းကိုခံရမှာစိုးလို့တချို့တစ်ဆေးလုပ်သားတွေကသူတို့ရဲ့လုပ်ငန်းတွေကိုစွန့်လွတ်တတ်ကြပါတယ်။ဒီနေရာမှာတော့ယွန်းတယ်ဆိုတဲ့အကြောင်းအရာလေးကပြီးဆုံးသွားပါပြီရှင်။နောက်ထပ်အကြောင်းအရာတွေကိုဆက်လက်နားဆင်ဖို့အတွက် Crochet Rhythm Lessoners Heaven Channel လေးကို Subscribe လုပ်ပေးပါအောင်နော်။